မင်္ဂလာပါခင်ဗျာဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဆာရေးဆရာတတရေးတဲ့စက်ကျူးဆွဲမဖဲဝါဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဇာတ်လမ်းလေးရဲ့နာမည်ကစက်ကျူးဆွဲမဖဲဝါအဲ့ဒီနေ့ကဆရာတော်ကျောင်းမှာအလူရှိတာဗျကျုပ်တို့ထဏောင်းဝန်းတကြီးရဲ့တူကလေးနှစ်ယောက်ရှင်ပြူတာလေဗျာကျုပ်တို့တို့ရွာမှာကတကြီးမပြောနဲ့တကြီးမျိုးတွေလည်းဂုံရှိတာဗျတကြီးတူရဲ့အလူဆိုတော့လှုပ်စီတာပေါ့ဗျာကျွေးတာကလည်းဝက်သားကြက်သားဗျဘာမဆိုင်ကြက်ပေါ့ဗျာဒါပေမဲ့ကျုပ်တို့ရွာသားတွေကဝက်ရောကြက်ရောနွားရောအကုန်စားကြတာများပါတယ်တကြီးတူကအိမ်တော်ကြတော့မိတော်ဝန်ကမလုံးကြီးနဲ့အိမ်တော်ကြတာဗျဒီတော့ထဏောင်းဝန်ကအလူသားဆိုတယ်မိတော်ဝန်သားတွေရောဗန်ဝေးကုန်းသားတွေရောအကုန်ဆုံးကြတော့တာပေါ့ဗျာဝက်သားများချက်ထားလိုက်တာဣနေတာဗျခင်ဗျားတို့မျိုးတွေမှာတော့ဝက်စတူးခေါ်မှာပေါ့ဗျာကျုပ်တို့ရွာတွေမှာတော့ဝတ်သားပိစပတ်ခေါ်တာပေါ့အတုံးကြီးကြီးကိုဣနေအောင်ချက်ထားတာဗျဇွန်းနဲ့ထိုးလိုက်တာနဲ့ဣကနေနေတာဗျစားလိုက်ရင်ရှာဝေါ်မှာကိုအရသာဆွဲနေတာဗျကျက်သားကလည်းမျိုးကလာတဲ့တကြီးရဲ့မျိုးတယောက်ချက်ပြီးတာဘုံမေချက်ဆိုလာပါလားဗျဒင်းကျင်နေပါတယ်နဲ့နှက်ပြီးတော့ဆယ်မိနစ်လောက်ပဲချက်တာဗျနူးဣပြီးတော့ချိုနေတော့တာဗျကျုပ်တို့ကလာသားဘွယ်လေအားလုံးလုတ်ကင်ပြီးတာနဲ့စားကြတော့တာဗျကျုပ်စားတာကြီးပဲသုံးပကံဗျလူကြီးတွေပြောတဲ့ဘိုက်ခွေးနှန်းနဲ့ဆိုတာဒါမျိုးပေါ့ဗျာမြောက်ပိုင်းကငပိင်းလို့ခေါ်တဲ့ကောင်ဆိုရင်တယောက်တည်းနဲ့ကိုတစ်ခွက်ချက်လောက်စားတာဗျလူကသာပိန်းတာလွတ်စားနိုင်တဲ့ကောင်စားတော့ပြီးရောငပိင်းတို့ကတော့နံရိုးကိုဖဲထီးကိုင်းဖြော်ဟေးလို့ပြောကြတာဗျကျုပ်ကတော့စားတော့ပြီးရနဲ့ငကားစိဘောလေးကလေးမိခန့်နဲ့ခတ်ပြီးမင်းကြီးတော့တာပေါ့ဗျာပိုက်တင်းအောင်စားပြီးဆေးလေးကလေးဖွာရတဲ့ရတာကဘယ်လောက်စီးစင်ရှိရဲဆိုတာဆေးလေးတောက်တဲ့သူတိုင်းသိတာပေါ့ဗျာကျုပ်ကညကလေးကအေးရသေးတာမဟုတ်ဘူးဗျထမင်းချက်ဟင်းချက်လေးကူရဒီမနက်ထမင်းကျွေးတော့လေဥဆောင်ပြီးကျွေးရမွေးရနဲ့လူလဲဖက်ဖက်ကိုမောနေတော့တာဗျပုပ္ပယုံအကြောင်းကြီးရဲ့တစ်ပင်ဥကလေးတွေရှိတဲ့တစ်သားကုပ္ပိမှာသွားပြီးကျုပ်အိတ်နေတာဟာဗျဒီနေရာလေးကဟိုတုန်းကဆရာတော်ရဲ့မေတော်ကြီးနေသွားတဲ့နေရာလေးဗျာခင်ဗျားမမှီသေးတာတော့မသိဘူးဗျကျုပ်ရေးခဲ့တဲ့ခူရွေးမဘဲဝါအစားအုပ်ထဲကသွေးစုဖို့ကောင်ဝဲထုထဲမှာမေတော်ကြီးဖုတ်ဝင်တာကျုပ်ရေးခဲ့ပြီးပါပြီမေတော်ကြီးမရှိတော့ကလေးကဆရာတော်ကမေတော်ကြီးနေခဲ့တဲ့အင်္ဂလီကိုဖျက်ပစ်လိုက်တာဒါကြောင့်ဒီညားကတိတ်ဆိတ်ပြီးတရက်ပင်တော့ဦးကလေးဖြစ်နေတာဗျသစ်သားကိုဖြစ်ကလေးတခုရှိနေတော့ကျုပ်ဒီညားမှာလာပြီးအိတ်နေတာလေဗျာကျောင်းကြီးပေါ်မှာတော့တရားနာနေကြတာပေါ့ဗျာကျုပ်ကဆေးရောလူရောပင်ပန်းနေတော့ခေါင်းချလိုက်တာနဲ့ဣပြောသွားတော့တာဗျကျုပ်ဟောက်တန်ကိုကျုပ်ပြန်ကြားပြီးတခါတခါတော့လန့်နိုးသွားတယ်ဗျနောက်တော့ကျုပ်မနိုးတော့ပါဘူးဗျာကျုပ်တော်ကြီးတစ်ခုတည်းကိုရှောက်သွားနေတာဗျညဘက်ကြီးဗျဒါပေမဲ့တော်ထဲမှာလိုင်းအောင်လေးတော့ရှိပါတယ်တစ်ပင်ကြီးအောင်မှာလိုင်းအောင်လေးတွေကကွက်တီကွက်ကြလေးရှိနေတာဗျဟာလိုင်းအောင်အောင်မှာကောင်းမလေးတယောက်ဗျကျုပ်ရွယ်တော့ပဲရှိဦးမှာ76ဆက်ခွန်ရွယ်ပေါ့ဗျာ။တန်းရံခွက်တိခွက်ကြားထိုးနေကြတဲ့တစ်ပင်ကြီးတွေအောက်မှာတလန်းချင်းလှမ်းလာတာဗျ။ကောင်းမလေးကတော်တော်ချောတယ်ဗျ။ကျုပ်တောင်ငေးကြည့်နေမိတာ။ဟာကြားဗျကြား။ဒီကြဘဲကရောက်လာတာတော့ကျုပ်တောင်ကြိုးထဲမှာစိတ်ကင်းနေဖြစ်သွားတယ်။ဟာကြားကကောင်းမလေးဘက်ကိုတက်တက်သွားနေတာဗျ။ကြားကဒီကောင်းမလေးကိုခုံအုပ်ဖို့ပြင်လိုက်တယ်။ကဲကွာ။ကျုပ်ဘာဖြစ်သွားတယ်မသိဘူးဗျာ။စောစောကကြောက်နေတဲ့စိတ်တည်းပဲရောက်သွားတယ်မသိပါဘူးဗျာတဟုန်လို့ပြည့်ဆက်သွားပြီးကိုးတော်ကြားကြီးရဲ့နေဘေးကိုစောင့်ခံပြလိုက်တယ်ဝုန်းကင်းနေဆိုပြီးကြားကမြေပြင်မှာနှစ်ပတ်လောက်ကိုလိမ့်သွားတာဗျကျုပ်ချစ်တော်ကိုတော့မယုံသလိုဖြစ်သေးတယ်ကြားကဒေါသပူထွက်လာတော့တာပေါ့ဗျာလဲနေတဲ့နေရာချက်ချင်းပြန်ထလာပြီးတော့ကောင်းမလေးစီကိုပြေးလာတယ်ကျုပ်ကလည်းပြေးပြီးတော့ကောင်းမလေးရှိကနေမမကြီးရက်နေလိုက်တယ်ဟာခုံဝင်လာပြီဗျကျုပ်ကကြားရဲ့ရင်မက်ကြီးကိုဝုန်းကင်းနေဆိုပြီးလက်တီနဲ့တအားထိုးပြလိုက်တယ်ကျုပ်လက်ထင်မှလည်းဘာလက်နှက်မှမပါဘူးလေဗျာမယုံနိုင်စရာပါဗျာကြာကြီးချက်ချင်းကိုလမ်းထွက်သွားပြီးနောက်ပြန်လမ်းကျသွားတော့တာဗျို့တတ္တိဟေ့ကောင်တတ္တိအမေဒီအောင်ကဒီမှာလာပြီးစိန်ကျနေတာပါလားဟေ့ကောင်တတ္တိကျုပ်လန့်နိုးသွားတယ်ကျုပ်တကူလုံးချွေးတွေချွဲလို့ဗျကျုပ်အေးမက်မက်နေတာ ው အောင်မလေးဗျာအေးမက်ထဲမှာကြားနဲ့တပ်ပုတ်နေရတာဗျကျုပ်မျက်စိဖွင့်ကြည့်လိုက်တော့ကိုဘဘွားကြီးဗျမိလောင်ကကျုပ်အိတ်နေတဲ့ကိုပြေပေးမှာတောင်းတောင်းကြီးရဲ့လို့
Kuba Baga, Yeshi Jibia, Luga Pimbe, Nakamuya Leko Gujine, Jonero Luke Nibavia, Adagaro, Tonze Laushi Bibo. Jomisi Punji Libi. Ha, Kuba Baji, La Tailia. Namu Mulisha Nida, Jongwe Dwilu Nanida, Qua, Mehile Yawibi. Jo Tu Woji Lado, Basu Hong Eni Hong Nebia, Kongo Mawapa Uru Songlu. Dilu, Alula Rom Hobu Tenelu, Jo Dwila Mide. จุเลเอี้ยกานี่ลูเลถ่าไล่เดกูบ้าบัวก็จุอี้นี่เดกูเปิมาဝင်ထိုင်နေရဲ့ဗျกูบ้าบัวอลุลาลาลาอ่าမဟုတ်ဘူးกว่าแม้สิกูตะตะลาราฟรีซาชิโลกว่าดาเดยะเอ๊ะဟုတ်ล่ะจุกก็เอ็งนี่เอกแท้มาอลุบัวอยู่ท่าเดนกาซิโบเลกลีนเล็กกูทุบปีกูบ้าบัวกูมีขั้นเนี่ยไปไล่เดกูบ้าบัวก็เลยนั่นอยู่ปีมีนี่เดตุกเหมียมอลาတော့ စလိုက်ကိုနှစ်ပွားသုံးပွားစလိုက်ကိုပွားရောတာပဲပြောကျုပ်ကတော့စောစောကခြားထားတဲ့စလိုက်တူကိုပဲမိပြန်ညှိလိုက်တယ်ကိုဘဘွားရောကျုပ်ရောငါးစိုးဝလက်ကလေးတွေပွားရင်အလူအချောင်းပြောကြဆိုကြတာပေါ့ဗျာပြီးတော့မှကျုပ်ကနို့ကိုဘဘွားကျုပ်ကိုလာရှာတဲ့ကိစ္စကဒီတော့မှကိုဘဘွားကစိုးဝလက်ကလေးကိုခြားလိုက်ပြီးပြောတာဗျဒီလိုကွာဒါတရငါတို့မိလောင်ကိုမှလူတယောက်ရောက်နေတယ်ကွာဗျာဘယ်ကလူ မသိဘူးကွာမနစ်ကဆုံးသွားတဲ့ကိုမျိုးသားကိုမေးပြီးရောက်လာတာကွာကိုမျိုးသားရဲ့မိတ်ဆွေလို့တော့ပြောတာပဲအဲ့လိုပြောပြီးတော့မျိုးသားတို့မိဘတွေအိမ်မှာတဲနေတာကွာဟင်ကိုမျိုးသားတို့မိဘတွေကလည်းမသိရလို့လက်ခံရသလားဗျာဟိုလူကသူတို့သားရဲ့မိတ်ဆွေလို့ပြောတာဟုတ်တာတည်းရဲ့အသက်ဘယ်လောက်ရှိပြီတဲ့တော့ဗျကိုမျိုးသားတို့အရွယ်ပဲကွာ40ကျော်လောက်ပဲရှိမယ်အင်းပြောပါဦးဗျ အဲ့ဒီမှာတဲခိုးရင်ရွာရဲကနေမကောင်းတဲ့လူရှိရင်ခေါ်ပေးပါကျုံတို့ကျုပ်စေးကူပေးပါမယ်ဆိုလို့တို့ရွာရဲကလူတို့သွားပြီးကူကြတယ်ဒီလူကဆေးရောလိုက်သားတယ်ကွာသူပေးတဲ့ဆေးလေးကနည်းနည်းလေးဆိုပဲဒါပေမဲ့တောက်လိုက်ရင်တန်းပြောက်တာဆိုပဲတာတရားဩဒီလူကဆေးဆရာပေါ့အေးအဲ့ဒီလိုဆေးကူရင်ကိုမျိုးသားတို့အိမ်မှာနေတာဆေးရဲလောက်ရှိပြီရဲ့ကွာပြီးတော့ကိုဝင်တီကလာပေးရင်လည်းကြွားပြီးကူတာပေး
ဗျာဘလို့ဗျာကိုဘွားရဲ့မင်းပါလေးအောင်စင်ကိုတိရမော်လားတိရလေဗျာလူဟာတမိရှိလို့လားဗျာตาတွေပဲရှိကြမဟုတ်ဘူးလားဟာตาတွေကလည်းရှိရလေကွာတယူမလို့ခေါ်တဲ့ကလေးမလေးလေဟင်ဘယ်ရွယ်တုံးဗျာဟာမင်းတို့ရွယ်ဘောကွာ18နှစ်လောက်ရှိရောပေါ့ဩပြောပါအောင်ကိုဘွားရဲ့အဲ့ဒီဆရာနဲ့တယူမနဲ့ကဘာဖြစ်တာတော့ရွာလူတွေပြောတာတော့စီးမိထားတယ်လို့ပြောတယ်ကွာ။ကောင်မလေးကဒီဆရာကိုမတွေ့ရရင်မနေနိုင်အောင်ဖြစ်နေတာဆိုပဲ။အခုတော့ဒီဆရာကိုရွာကနေထွက်ခိုင်းလိုက်ပြီ။ဟဲ့ဆန်းဆန်းပြောတာတော့မဟုတ်ဘူးပေါ့ကွာ။ဥပဒေမင်းနဲ့လှည့်ပြောရတာပေါ့။ဒီဆရာကလည်းသဘောပေါက်ပုံရပါတယ်။ရွာကနေထွက်သွားတယ်။ဒါဆိုလည်းပြီးရောပေါ့ဗျာ။ဟာမပြီးသေးဘူးကွာဒါတည်းကမပြီးလို့မင်းစီကိုလာရတာပေါ့ကွာ။အဲ့ဒီဆရာကတင်းငယ်ကိုလေးကဆေးမှာအသွားနေတာကွာ။ကောင်မလေးရလေအိမ်မှာထေးမနိုင်အောင်ဖြစ်နေပြီအခန်းထဲထည့်ပြီးကျိုးနဲ့တုတ်ထားရတာဒါတည်းရဟာဒီလောက်တော့ကိုစိုးသွားတာလားအေးကွာဒီတော့မှဒီစရာကဝေလာအောက်လန်းလာဆိုပြီးပွားစီပွားစီနဲ့ပြောကြဆိုကြတော့တာပေါ့ကွာနောက်ဆုံးတော့ဘာဆက်လို့ရမှန်းမသိရနဲ့တာတိသွားခေါ်ဆိုပြီးငါလွတ်လိုက်တာ誒ဒါကြောင့်မင်းကိုငါလိုက်ရှာနေရကွာကျုပ်ကိုဘဘပြောတာကိုငါးစိဗိုလ်လေးကလေးဖွာရင်စဉ်းစားနေတာအဗျာကျုပ်လည်းကဝေတွေအောက်လန်းနေတွေးခဲ့ဘူးပါပြီ။အကြီးမဲခါရှိတုန်းကကဝေတယောက်ရောက်လာပြီးဒီအချိုးမျိုးပဲဗျချိုးသွားတာ။အကြီးမဲခါနဲ့ပညာလေးပြိုင်ကြပါရောလားဗျာ။ခင်ဗျားမှတ်မိမှာပါ။ကျုပ်ရေးခဲ့တဲ့ဆုံးမဝိထုလေးဗျာ။အကြီးမဲခါအချောင်းကျုပ်ရေးရတာလေးဗျာ။နောက်တစ်ခါကျုပ်ကြီးစားလှရင်နဲ့ကဝေတယောက်နဲ့ပညာပြိုင်ခဲ့တဲ့အကြောင်းပါလေ။ကဝေပြည့်ရဲ့ချစ်ဝိထုမှာကျုပ်ရေးခဲ့ပြီးပြီလေးဗျာ။အခုကအကြီးမဲခါလည်းမရှိတော့ဘူး။လှရင်လည်းမရှိတော့ဘူး။ဒီမိလောင်ကိုရောက်လာပြီ။ဗာလေးအောင်ဆင်းရဲသမီးလေးကိုမဟုတ်မဟုတ်ကြံနေတဲ့ဒီကွေကိုကျုပ်ဘယ်လိုလုပ်ရှင်းရမှာတော့ဗျာ။နောက်တော့ကျုပ်တွေးမိတယ်။မနေ့ပြန်ညာကြမှာပဲ။မဖဲဟောကိုပင့်ပြီးအချိုးချောင်းမေးမယ်လို့ပေါ့ဗျာ။ကဲကိုဘဘွားဒီလိုလို့ဗျကျုပ်မနေ့ပြန်မှာမိလောင်ကိုလာခဲ့မယ်။အဲဒီရောက်မှာပဲအချိန်နေကြီးလို့ကြတော့တာပေါ့ဗျာ။ငကားစိဘောလေးကလေးကိုဇင်ခံတောင်းနေတဲ့ကိုဘဘွားကကျုပ်ကိုစက္ကနဲလှည့်ကြည့်ပြီး။အေးဟုတ်ပြီတာတေးဒီလိုကိုဒီနေ့လက်စသိန်းလုတ်ကင်ပေးရမယ့်ကိစ္စကရှိသေးတာ哦ဟ
ဟုတ်တယ်ဗျကိုဘွားပါရဲ့ဒါကြောင့်ကျုပ်ချက်ချင်းထမလိုက်တာပါအိပါတာတရားငါနားလဲပါတယ်ကွာမနှက်ပြန်လာမယ်ဆိုတဲ့ကငါကဝမ်းသာနေပါပြီကွာနောက်တော့ကိုဘွားဘွားနဲ့ကျုပ်နဲ့စကားစမြည်ပြောကြတာပေါ့ဗျာနေတော်တော်လေးချိုတော့မှကိုဘွားဘွားပြန်သွားတယ်ကျုပ်လည်းဖုန်းကြီးเจ้าမှာတင်းစရာလေးတွေကူပြူပြီးတင်းရဆဲရတာပေါ့ဗျာကျုပ်အိမ်ပြန်ရောက်တော့ကိုပဲဆင်နိုင်ထိုးပြီဗျကျုပ်ရောက်တော့အဘာနဲ့မိတော့အိတ်နေချာကျုပ်ခြေတော်လက်တော်လေးတွေစီးပြီးအိရာဝင်လိုက်တယ်ကျုပ်မီးလောင်ဝင်တင်းချိုင်းလေးကိုရောင်းနေတာဗျကျုပ်ကဇရက်ပေါ်ကကဝေကိုလိုက်ရှာနေတာတင်းချိုင်းကြီးတစ်ခုလုံးမှောင်ပိနေတာဗျခြေရောင်လေးပဲရှိတာတကီးနဲ့ညာငတ်ကောင်အတန်ဆိုးနဲ့អော်လိုက်တဲ့အတန်ကတင်းချိုင်းရဲ့စီတောင်းကရုတ်တရက်ကြီးထွက်လာတာကျုပ်ပြေကျိုးထဲမှာစိတ်ငြိမ်းဖြစ်ပြီးစက်သိန်းကြီးဖြန်းကနေထားသွားတာဗျကဝေကဘာတွေလုပ်နေတယ်မသိပါဘူးဗျလူဝောင်းဝဖြူဖြူကြီးတခုပေါ်မှာဖျောင်းနေတဲ့တိုင်ထွန်းထားတယ်။သူကအဲ့ဒီရှိမှတမလင်းဝေထိုင်ပြီးဗဇက်ကဂါရာလိုလိုမန္တန်လိုတွေယွနေတာဗျ။ဟောလက်ထဲမှာဘာမှုနေမှမသိဘူးဗျ။ဖျောင်းနေမိချက်ကိုပြစ်ထည့်လိုက်တယ်။ဝုန်းကနေဆိုပြီးမိလုံးကြီးထသွားတာဗျ။ဇရဲခေါင်းမှုကိုသွားထိပြီးမှငြိမ်းသွားတာ။ကျုပ်ကမကြီးပင်ကြီးနောက်ကကြွေပြီးကြည့်နေတာလေဗျ။ဒီလူကတော့ကျုပ်ရောက်နေတာဘယ်သိမှာတော့။သူ့ကိစ္စကိုပဲသူမဲပြီးလုပ်နေတာဗျ။ဟဲ့တာတီနင်ဒီကိုဝေကောင်းဝင်လာကြည့်နေရလားကျုပ်ကယူတီရထွက်လာတဲ့တန်ကြောင့်ကျုပ်နောက်ကိုစက်ကနေလှည့်ကြည့်လိုက်တယ်ကျုပ်နဲ့နှစ်ပေခွာလောက်မှာရက်နေတဲ့ကောင်းမလေးတရားဗျနင်ကကိုဖတ်မိသားပဲမဖဲဝါရဲ့အိမ်မှာတွေ့ခဲ့တဲ့ကောင်းမလေးလေးဗျကျုပ်အရွယ်နဲ့မတိမရင်လေခင်ဗျားမမိတယ်မဟုတ်လားမဖဲဝါပေါ့ဗျာဘသူရှိဦးမှာတော့မဖဲဝါဒီကိုဝေကမိလောင်ဝင်ကောင်းမလေးတရားကိုဒုက္ခပေးနေတယ်ဗျဟုတ်တယ်တာတီငါသိတယ်ဒီကောင်ဒီနယ်ဝင်လာတဲ့ကငါကြည့်နေတာအဲ့ဒီကလေးမလေးမှာဒီကောင်ရဲ့ပညာစူးနေပြီကဲပါဦးမဖဲဝါရဲ့ကျုပ်တော့ဘယ်လိုလုပ်ရမှန်းကိုမသိတော့တာဗျတာတီဒီကောင်ကတာမန်ကွေမဟုတ်ဘူးကောင်းငင်ကျိုးနေနိုင်တဲ့ကွေဟဲ့ဗျာကောင်းငင်ကျိုးဆိုတာဘာတော့မြတ်တာတီနင်ကလည်းဆရာကြီးတပည့်လို့ပြီးလေ့လာထားမှာပေါ့ကွေတွေမှာစင်ကွေတို့ငကားကွေတို့နက်ကွေတို့ရှိတယ်ဒီကွေတွေကကောင်းငင်ပေါ်ကိုဆက်တွေလှုပ်ပြီးဆက်ဆင်နေလို့ရတယ်တချို့ကကျိုးဆင်ပြီးနေလို့ရတယ်တချို့ကတော့အဆင့်တော်တော်မြင့်တာဆက်ရောကျိုးရောဆင်နိုင်တဲ့ကောင်ဟဲ့တာတည်းရဲ့ဘသူမှပြူဆိုင်တဲ့ကောင်မဟုတ်ဘူးသူ့ဆက်နဲ့ထိသွားရင်လည်းတုံယုံတယုံဆရာမခံနိုင်ဘူးဟာကြောက်ဆရာကြီးပါလားဗျာဒီတစ်ခါတော့တုတ်ခွက်ရောက်ပြီးတင်နေမဖဲဝါရဲ့မဖဲဝါကကျုပ်ကိုမျက်စောင်းထိုးကြည့်တယ်လေတစ်ချက်ဝေ့သွားတဲ့အချိန်မှာဖလာချရတဲ့သူ့စပင်လေးတွေလေမာလွင့်သွားတယ်။ပြီးတော့သူ့ကောင်းမပိုင်ထားတဲ့ပန်းမွေးမော်ဝါလေးကခေါင်းပေါ်ကနေလွင့်ကျသွားတယ်။မဘဲဝါကကျသွားတဲ့ပန်းဝါပွင့်လေးကိုလက်နဲ့ဖြက်ခနဲဖမ်းလိုက်တယ်။ဟာပန်းဝါပွင့်လေးကသူ့ကောင်းမပန်မိသားပြန်ဖြစ်နေရောဗျ။သူကစင်ကူပဲဖြစ်ဖြစ်ငကားကူပဲဖြစ်ဖြစ်ငါကမေတော်လေးပါရဲ့လှုပ်ဝက်အစီပါဟဲ့ပြီးတော့မြဝဲရှင်မရဲ့ပညာဘူးကိုဆောင်ရတဲ့သူကမေသူမိစ္ဆာကံကိုအချိန်ချင်းကျူးလွန်နေတဲ့ဒီကိုကိုလက်စာတုံးဖို့မေတော်ရဲ့အမင်းရပြီသားတာတည်းရဲ့ပြီးတော့ဒီကောင်နဲ့ရှင်ဖို့ဆက်ကျိုးရန်ရတဲ့တွေငါမှရှိတယ်မြဝဲရှင်မရဲ့ပညာဘူးကိုဆောင်ရှောက်ဖို့ရှင်မကိုယ်တိုင်ငါ့ကိုအနေနာတာဟာအားရှိတိုက်တမဖဲဝါရဲ့နေနာတော်မနှက်ပြညာဒီကောင်ကလေးမလေးကိုခေါ်ပြီးဒီကနေအပြီးသွားတော့မှာဗျာဒါဆိုဘယ်လိုလုပ်မလဲမဖဲဝါမနှက်ပြညာဒီအကောင်ပြေးတဲ့လမ်းမှာနင်းပိတ်ကားထားဟာမဖဲဝါကျုပ်ကဘာပညာမှတတ်တာမဟုတ်ဘူးလေဗျာသူလို့လိုက်ရင်ကျုပ်တေယုံမဲရှိတော့မပေါ့နင်းဆရာချီးမြှင့်ထားတဲ့တန်ခွေရုပ်ကလေးယူရဲ့ခါရာနဲ့နှိုးလားနင်းကိုဘာဆက်မှမထိနိုင်ဘူးငါချက်ချင်းရောက်လာပြီးနင်းနောက်ကဝင်တိုက်ပြီဩဒီလိုလားဒါဒီလိုကဒါမျိုးဆိုလို့ကတော့ဘယ်တော့မှလက်လွတ်မခံဘူးပြောနင်းမနှက်ပြညာကိုနိုင်တီတီကိုရောက်အောင်လားရွာနောက်တကားကဆောက်ကလီမလေးကိုဒီကွေးကောင်နောက်တကားကခေါ်ထုတ်မှာဟဲ့တာတီကျုပ်ဆက်ဆက်လာမှာဆက်ဆက်ကိုလာခဲ့မယ်ဟဲ့တာတီဘာဝင်များဆက်ဆက်လာတာတော့ငိုးလေးမိထားတော့နင်းပါတော်ရာထဲသွားပြီအမေတန်ကြတော့မှကျုပ်လန့်နိုးသွားတာပြောဒီတော့မှအိမ်မက်မှန်ကျုပ်တည်တာကျုပ်အေးရထဲမှာငိုးတို့ထိုင်ပြီအိမ်မက်ကိုပြန်တွေးတာပေါ့ဗျာအိမ်မက်ထဲမှာတော့ကျုပ်ကတော်တော်ကိုအားရှိသွားတာဗျာအခုတော့အိမ်မက်မှန်းသိပြီတော်တော်ကိုစိတ်သက်ကြသွားတာဒီအိမ်မက်ကမဖဲဝါပေးတဲ့အိမ်မက်လား
ဒါမှမဟုတ်ရင်မနေ့ကကိုဘွားဘွားပြောတာကိုကျုပ်စိတ်ဆွဲသွားရလားဆိုတာဝေဝဲမြအောင်ဖြစ်နေတာဟာဗျဟာတဟီဟီနဲ့ညီးတန်လို့လို့အတန်းဗျကျုပ်အိမ်ခေါင်းရမ်းမှချိန်ထားတဲ့စီးလိုအိတ်ထဲကနေထွက်လာတဲ့အတန်းဗျလွဲကြီးရဲ့ဘေးကအိတ်ထဲမှာထည့်ထားတဲ့မဖဲဝါအယုတ်ကလေးကထွက်လာတဲ့အတန်းပဲဗျကျုပ်တော်တော်အံ့ဩသွားတာဗျဒါဆိုရင်တော့ကျုပ်ကိုမဖဲဝါသတိပေးနေပြီနောက်ကအိမ်မက်မတ်တာဟာမဖဲဝါပေးတဲ့အိမ်မက်ဆိုတာသိကြပြီဗျကျုပ်ဆုံးဖြတ်လိုက်ပြီဒီနေ့ကျုပ်မီးလောင်ဝုံကိုသွားမယ်ကိုဘားဘွားတို့နဲ့တွေ့မယ်ပြီးရင်ည9နာရီမှာမဖဲဝါပြောတဲ့အတိုင်းမီးလောင်ကိုနောက်တကားကနေကျုပ်ဆောင်မယ်ညနေ4နာရီလောက်မှာကျုပ်မီးလောင်ဝုံကိုရောက်တယ်ကိုဘားဘွားနဲ့ကလာသားတွေကကျုပ်ကိုစောင့်နေတယ်ဟာတာတရားမင်းလာပါလာပါမလားလို့ကွာငါတို့ဒီအကြောင်းကိုပြောနေတာဟာကွာဟာကိုဘားဘွားကြီးကလည်းကျုပ်ကလာမယ်ဆိုလာတာပါဗျကျုပ်ကိုဘွားဘွားတို့ဝိုင်းနေကသူတို့ထိုင်နေတဲ့တန်းလျားမှာပဲဝင်ထိုင်လိုက်ရောဗျကျုပ်တို့ညာမှာကအင်ကြီးအောင်မှာတန်းလျားနဲ့ဇပွဲကုံချနေကြဘူးဗျဒီလိုကတာတရမနေ့ကမင်းစီကိုငါလာတော့ကတော့ပြုတ်မှအချင်းကဒီလောက်မဆိုးသေးဘူးကွာဒီကနေ့တော်တော်ဆိုးလာတယ်မနေ့ကလည်းငိုကြီးနေရတယ်ကွာလာပါပြီဆရာကျမလာပါပြီဆရာလို့ထထအော်နေတယ်ကွာဟမ်ဟုတ်လားဒီကွေရဲ့ဆီကတော်တော်ဆွမ်းမဲ့ပုံပဲဗျကျုပ်ကဗဇက်ကနေလှုပ်ခနဲပြောလိုက်တာဗျို့ဟေးကွေဟုတ်လားတာဒီဒီလူကိုတင်းကျဲဟုံးနေမှာမင်းသွားကြည့်လာလို့လားကျုပ်လဲဘာပြောရမှန်းမသိတော့ဘူးပေါ့ဗျာနောက်တော့လဲကျုပ်တွေးမိတယ်အနေချင်းတော့လဲသူတို့ကိုပြောထားအောင်မှာပေါ့ဗျာဒီလိုကိုပါပါရေဒီအချောင်းကိုမဖဲဝါပြောလို့ကျုပ်သိရပါဟေးတာဒီယာမဖဲဝါကမင်းကိုလှုပ်ဆောင်ရှောက်တာကွာအင်းအဲ့ဒီလိုပဲဖြစ်မှာပေါ့ဗျာမဖဲဝါပြောတာကဒီကွေကောင်ကကောင်းဝင်မှာဆက်ရောကျူရောနေနိုင်နေဆိုပဲဗျ။ဟေးကောင်းဝင်မှာဆက်တွေကျူတွေနေနေဆိုတာဘာလို့တာတော့ငွာတန်တည်းရ။ကိုဘဝါကကြီးတိုင်ငံမေးနေပေမဲ့ဂျန်တဲ့ကလာသားတွေကလည်းအားလုံးညင်ပြီးနားထောင်နေတာဗျ။အသက်ရှူတန်းနေတော့ကြာရတော့မတက်ပဲပြော။ဆက်တို့ကျူတို့ဆိုတာကသူတို့ရဲ့မျက်စိတွေပါဆက်တွေလက်တွေကနေထွက်လာတဲ့အခိုးငွေတွေအယောင်တွေကိုပြောတာဗျ။အဲ့ဒီဆက်တွေကျူတွေကိုကောင်းဝေးမှာဆင်းပြီးတော့သူတို့ပါတက်နေနိုင်နေတယ်ဗျာ။ဟာကဝေးဆိုတာအဲ့လောက်လုံးဆွမ်းတကူဒါတည်းရ။မင်းဟန်ကကြောက်စရာကြီးကွာ။ဟိုဒါဆိုရင်မင်းပါဆက်လို့မတော့ဘူး။မပူပါနဲ့ဗျာ။ဒီညာကျုပ်တို့မှာအစီအစဉ်ရှိပါလေ။ဟေးဟုတ်လား။ကျုပ်တို့ဆိုတာမင်းနဲ့ဘယ်သူပါသေးလို့တော့။ဟာကိုဘွားဘွားကလည်းမဖဲဝါလီဗျာ။ဟာဒီတော့မှဒီတော့မှအားလုံးညင်သွားတာဗျကျုပ်လည်းဒီတော့မှငကားစိုးလေးကလေးကိုမိခန့်နဲ့ညှိပြီးဖွာရတော့တာပေါ့ဗျာအဲ့ဒီညနေစာကိုကိုဘွားဘွားတို့အိမ်မှာပဲကျုပ်စားလိုက်တယ်စားတော့သာကိုဘွားဘွားတို့အိမ်မှာဗျာတရွာလုံးကဟိုကဟင်းတစ်ခွက်လာဖို့ဒီကဟင်းတစ်ခွက်လာဖို့နဲ့ဘုန်းကြီးဆုံးကတာတဲ့တောင်များပါသေးရောဗျာဒါနဲ့ပဲဘာတွေကကလာသွားတွေပါကိုဘွားဘွားတို့အိမ်ထဲမှာစားကြရောဗျို့မိတော်ဝန်တရွာလုံးကလည်းကျုံတွေကလူခင်းနေကြီးပဲလေဗျာမောင်တာတွေရောက်နေဆိုလို့ဗာလီလာခဲ့တာဗာလီဟိုလာခဲ့ပြီးရောကွာတီယုံမရဲ့ပြီဗာလီအောင်စင်းပြကျိုးရောက်နေတဲ့ကြားလို့ကိုဘွားဘွားတို့အိမ်ကိုရောက်လာတာဗာလီအောင်စင်းကိုကိုဘွားဘွားကအချိုးချောင်းပြောပြတယ်ဗာလီဝန်းလာလိုက်တာကွာမင်းတို့လူငယ်တွေကိုဗာလီကျေးဇူးတင်ပါတယ်ကွာဗာလီအောင်စင်းကပြောရင်မျက်ရည်တောင်လည်လာတယ်ပြဗာလီဒီညတော့သူဒီကိုဒီလောက်ကြရမယ်ပြဒါပေမဲ့ဗာလီဘာမှမပူနဲ့ကျုပ်ကြီးကိုကောင်ကိုရအောင်တက်ပြမှာပါအေးပါမောင်တာတေဒီလိုလူမျိုးကလူလောကမှာရှိကိုမရှိသင့်တော့တာပါကွာရှိနေရင်လည်းဘာမှကောင်းကျိုးပေးမယ့်ကောင်မဟုတ်ပါဘူးကွာစိတ်ချပါလေမဖဲဘွားပြောသလိုဆိုရင်ជីကူကိုကိစ္စတုံးပြဖို့မေတော်လေးပါးကလည်းခွင့်ပြုထားပြီဆိုပဲဗျနို့နေပါအောင်ကိုကြီးတာတေကျုပ်နားမလည်လို့တခုလောက်မေးပြစီဘူးဟေးမေးလေဖိုးဝါရဲ့မင်းကိုစင်ရောမပါဘူးလားကွာကိုစင်ရောတော့တက်သွားလို့ဗျအော်အေးမေးပါအောင်ကွာကိုဘွားရဲ့မဖဲဝါကတေးမှဆိုကိုကြီးကိုရှင်ပြီးတိုက်ခိုက်လို့ရမလားဗျကိုကြီးတွေကသာတေးတွေကိုခိုင်းတာစေချာမဟုတ်လားဟာဖိုးဝါရဲ့မင်းပြောတာဟုတ်တယ်ကွာကိုကြီးတွေကသာတေးရဲ့ကိုခိုင်းတာစေချာပေါ့ဒါပေမဲ့မဖဲဝါဆိုတာကတာမန်တေးရဲ့မျိုးမဟုတ်ဘူးကွာလူဘွားတော့ကအင်းကြီးကြီးလုပ်ခဲ့တဲ့အကုသိုလ်ကြောင့်သာတေးရဲ့ဖြစ်နေပေမဲ့ကောင်းမှုကုသိုလ်တွေလည်းအများကြီးလုပ်ခဲ့တာကွာဒီတော့သူ့မှာက
干嘛在第一路搞的酸奶系列？乌麻瓜，都有股漂亮变来呢。明天我路以为干嘛来第二股来攀山来呢？你们那教室也讲呢，不满是让我来留用来呢。比如，奶奶把我的罗面业务都可比看死来呢。不就不顾及没罗里个世界那个啥的我了，都上要比来的一挂。哦，第六五。那你现在吐了，自家玩我撇皮，就第二队滑冰我出来个。就嘛，虽然为前面他嘞，谁都赢了嘞，奶奶有的阿龙把他嘞，比如，没陪我比他嘞，哥哥有个里个嘞，把他一边。第一个里爸妈没陪我表来等我，就加下他里边。啊，哥爸爸如果就能来不了表达阿边，大妹妹都如果来了我们皮肤里边，俺爷面里一边，把湖北上下铺就买个下嘞。就老板的干嘞，没那么干啊，他们那里边干嘞，人民上里代表。米兰公园那个快乐蛋的机票蛋的我的两边那蛋的个兄弟插出来的阿边就找烂多嘞米兰公园里的烂家嘛不边那一就谁那一出肉没边哦不要比来了阿边就帮你的产品蛋里边不比来了地图就过了面无边哈罗一直龙是罗蛋路边看我嘛像龙筋的阿边那看我也来嘎嘎鸡一个呢，一路外边买边，没陪我表嘞，各位走嘞路。哦，一路远，老板的家伙单比大表。哈，原来个会讲的些了，这边呢屋里单几个嘞，找下几把边。哦，大家没陪我也会去屋里单买表，没陪我来拉一杯。你说嘛，走嘞，阿只拉拉不边。来嘿，来嘿，来家，来家。哈，原来个单娘好单的伢单 baby， 我来单你出来了阿爹。你有嘛八爪比嘿，就你露露撇出多大阿瓜？哎，没有八爪喽。妹妹也一路下伊啊，天好多大白瓜。原来个苦单的单娘好单的那度，我表来单的吧，就家里伢的阿爹。就个古巴巴罗应该不超见开个，伢关系关闭大阿爹，就没陪我过来下嘞。哈，他们几个人要你的阿表，而且几个他们老几个没你的阿表，都亏几个追来路的，都我追多少阿表？这不不呢，哈，七三几表，原来个比来的单买表，比七三加下来，刚做做几枚不买表，好，出来比表出来比，原来报告呢，每每讲就讲出比来阿表，都看不嘛嘞，这个股产来的不买表，说说看原来个我来单的也说一诺。你的半路攻击强了啦，把你昂生的米粒被骗毛了，这都将不舍得过一把了，就对的输了嘞，别伢里把你背背背，第一单说的呢，他那文班比来强了表，我各位讲一点点不顾，妹妹攻击比来了表，哈哈哈，俺攻击多了几拉瓜，大家来想啊，没有阿姑拉瓜，没得啥钱的没得的，哪的恐龙我啥钱没，哈哈哈哈。格里玛里乌特派几个年纪不够恰当来的，格里玛里个在楼房里内在报名一遍。哦，各位讲个格里玛里乌靠不比，都不恐我嘛谈来的。比如就报你的谈面比个，也跟那个撇比要表。特派讲几个恰个来来比，撇比多比一遍。下特派你要聊两多买报名遍，就顾没陪我妈来带，留一天个咱故意要格里乌抽油来的。比如俺弄个那个不是个原因。也跟那个比出来的，格里玛里古坦比，比拉的各位也喜欢的，就被比下来的。就古追着各位讲话，动个人下来的，都那就点被那些老多瓜马包边。嘿喽，叶生，看明天大哥没了，就看咱各位有个里古那天嘛，点点手臂还没来的。哦妈，呀呀啥啥，老林老啥讲个咩？俺古很大年纪的，俺那妹妹嘛差来，生来就个母数了，俺别挂。格里玛达片没将你开进，俺西嘎古陪来。哈哈哈哈哈！三的九幺三栋九就拿不了，各位妈子们来比，那啥东比的，下一五王呢？下三栋派出的被打的输了，就歪一边。爹地亏嘛大的，对比要瓜。各位哥多大的皮皮，都来这排骨、西排骨三头来的。大弟，对他，你还没睡呢，爷爷呢？但我古西嘎嘎达，嘎达没别有。哈，我陪我几个中老妈阿爸，中老公没得没得上起来的。哎呦，
မဖဲဝါကတာမန်လူရွယ်ဖြစ်နေပြီဗျထမိန်နဲ့ဂရောင်းကြီးအနက်နဲ့စပင်ဖားလဲချလို့ဗျတကယ်ပညာတဲ့တယောက်ရဲ့ပုံမဲကျုပ်တော်တော်တော်အံ့ဩသွားတယ်နောက်လည်းမကြည့်နဲ့တာတည်းကျုပ်ကတန်ကိုရုပ်ကလေးကိုလက်ဆံမီရှေ့ကိုထုတ်ထားလိုက်တယ်ပါးစပ်ကလည်းတန်ကိုအနုကာရကိုမပြည့်ကျွတ်တော့တာပဲဗျကျုပ်ကဆရာလည်းမဟုတ်တမားလည်းမဟုတ်ပညာတဲ့လည်းမဟုတ်ရှေ့ကလက်ကြီးဆန်းထုတ်ထားတဲ့ကဝီကြီးကသာစနေကျုပ်ရင်ဝါကိုပြစ်တင်လိုက်ရင်ဒီနေရာပိုင်းကျုပ်ပွဲချင်းပြီးပြီပေါ့ဗျာဒါပေမဲ့ဒီအကောင်ကိုကျုပ်တက်ပြစ်ချင်နေတာအားဗျအဲ့ဒီဒေါသစိတ်ကြောင့်ကျုပ်မှာကြောက်စိတ်နည်းနည်းမှကိုမပေါ်တော့တာပေါ့ဗျာဟာထင်ထားတဲ့အတိုင်းပါပဲဗျာကဝေရဲ့မျက်လုံးကထွက်လာတဲ့ဝင်းဝင်းလက်လက်ဆက်တွေကအခိုးလျံနေလို့ကျုပ်စီကိုတဝင်းဝင်းနဲ့တန်းဝင်လာတာဗျဒီတစ်ခါဖြစ်သွားပြီလို့ကျုပ်တွေးလိုက်တော့မှပဲကဝေလွတ်လိုက်တဲ့ဆက်တွေကကျုပ်နားမရောက်ခင်ငါးပေလောက်မှဘေးကိုဖျားထွက်သွားတယ်ဗျအောင်မမင်းကလည်းအလာကြီးပါလားကဲဒီတခါတော့မင်းသေးပဲဟိဟာပါဇက်ကထွက်လာတဲ့ဆက်တည်းပြအစိမ်းရောင်တော့တော့တွေပြဝင်းကလေးဝင်းနဲ့လက်ပြီးကျိုးရင်မတက်တဲ့ကိုပြေးဝင်လာတာဗျကျုပ်လည်းလက်ထဲမှာစုပ်ထားတဲ့တန်ကိုရုပ်ကလေးကိုရင်မတက်တဲ့ရွှေ့လိုက်မိတာဗျဟာသွားပြန်ပြီဗျဘေးကိုဖြတ်ထွက်ပြီးတခါတည်းပျောက်သွားတာဗျပညာမှာ12ကျိုးလူမှန်ငမိုးဆိုတာငါပဲဟိပညာမှာ12ကျိုးလူမှန်ငမိုးဆိုတာငါပဲဟိမင်းကလော်လော်နဲ့လုပ်လို့မရတော့လေခက်ခက်လုပ်ရတော့မှာပေါ့ကွာကွေကသတိမိနေတဲ့ကလေးမလေးကိုမြကြီးပေါ်မှာချထားလိုက်တယ်ပြီးတော့ရှေ့ကိုတန်းလောက်ထွက်လာပြီးတော့လက်နှစ်ဖက်စလုံးကိုရှေ့ကိုဆန့်ထုတ်လိုက်တယ်ဟာဆက်တွေထထုတ်တော့မယ်ဗျကျုပ်ကလည်းတန်ကိုအနှုကာရကိုအဆက်မပြတ်ရွေးရတော့တာပေါ့ဗျာတာတီမလုံနဲ့စောစောကကလေးမလေးရှိနေလို့ငါဆက်မလွတ်သေးတာမဖဲဝါကပြောပြောဆိုဆိုနဲ့ဆက်စားပြီးလွတ်တော့တာပဲဗျကျုပ်ဆိုတာကွေနဲ့မဖဲဝါရဲ့ကြားမှာလူကမလို့ရဲတော့တာဗျပါဇက်ကသာခါတာလေးမပြတ်တမ်းယူနေရတာကိုဝီလူသမ ्या ဆက်တွေကဘေးဝူကြီးဖြားတော့ပြီးပျောက်သွားတာဗျကျုပ်ဒီတော့မှသဘောပေါက်သွားတာဗျမဖဲဝါကတန်ကိုဝီနဲ့ကျုပ်ကိုကခိုင်းထားတာကိုဝီငမိုးရဲ့ဆက်တွေကိုသူမခံနိုင်မှဆိုးလို့ဗျကျုပ်ဘေးကပတ်ပြီးထွက်လာတဲ့ဆက်ရောင်တွေကိုတွေ့တော့ကိုဝီငမိုးကြီးညလုံးပြူသွားတယ်ဗျဩလက်ဆက်တတ်တော့မင်းတို့ကနှစ်ယောက်လာတာကိုဟေးနောက်ကတယောက်ကအထီးလာမှလားတတိရှိရင်ဘေးကိုထွက်လိုက်စမ်းစိမ့်ပြပတ်အောင်နဲ့တလက်လက်ထွက်လာတဲ့စက်တီကိုတတိကျကျစိုက်ကြည့်ပြီးကဝေငမိုးမျက်လုံးကြီးပြူးသွားတယ်ဗျဟင်ဒါမြောက်ဘက်ရှင်မရဲ့စက်ပါလားနင်းဘသူလဲထွက်လိုက်စမ်းသူ့စီကိုတိုးဝင်လာတဲ့စက်တီကိုကဝေငမိုးကစက်နဲ့ချက်ချင်းလှမ်းပစ်လိုက်တယ်ဟာကဝေငမိုးရဲ့စက်တီဝုန်းဝင်းနဲ့ပေါက်ကွဲပြီးပျောက်သွားတယ်ဗျငမိုးကြီးတီးသွားပုံရတယ်ဗျမဖဲဝါလွတ်နေတဲ့မြောက်ဘက်ရှင်မရဲ့ဆက်တွေကိုသူမခံနိုင်မှတွေးမိပုံပဲဗျ။တတိမိနေတဲ့ကလေးမလေးကိုတစ်ချက်ငုံကြည့်တယ်။ပြီးတော့ကောင်းကင်ကိုမော်ပြီးဆက်တွေလွတ်နေတယ်။ပါးစပ်နဲ့မျက်လုံးကထွက်လာတာကမီးတန်းကြီးဗျ။လက်ကထွက်တာကညစ်စည်းလက်တဲ့အယောင်လေးတွေလို့ကျိုးတန်းလေးတွေ။ဩကျိုးဆူတာဒါပါလားလို့ကြုံကြည့်နေလိုက်တယ်။ဒီကောင်ဆက်ရောကျိုးရောဆင်းနေပြီတတိ။ဒီကောင်ကောင်းကင်ဘော်ကိုတက်ပြီးတော့မှအသားလေးလွတ်ထားပေးလိုက်ဟဲ့။ဟာကဝေငမိုးရဲ့ဆက်တွေကျိုးတွေကတလက်လက်နဲ့ကောင်းငင်ကိုတန်းတက်တာဗျဟာကလေးမလေးကိုပခုံးမှကောက်ထမ်းလိုက်ပြီဗျသူလွတ်ထားတဲ့ဆက်တန်းကြီးအတန်းကောင်းငင်ဘုံကိုတက်သွားပြီဗျဟာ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 နေပညာကဒါအကုန်မဲဟိုကဲတတိကောင်းမလေးကြလိုက်နင်းပြေးပွေလိုက်ဖက်ရွက်ကလေးလိုပေါ့နေမှာမစိုးရိမ်နဲ့ကျုပ်ကတန်ကိုရုပ်ကလေးကိုလွယ်အိတ်တဲထည့်ထားလိုက်တယ်ကဝေကြီးကကောင်းငင်ဘုံကိုအတော်မြင့်မြင့်ရောက်သွားပြီဗျကျုပ်ကလေးမလေးပါသွားမှာကိုအရန်ဆိုးနေတာပေါ့ဗျာကျုပ်နောက်ကိုလှည့်ကြည့်လိုက်တော့မဖဲဝါကကောင်းကင်ကိုမော့ကြည့်ပြီးလက်နှစ်ဘက်ကကျိုးတစ်ချောင်းကိုဆွဲယူသူယူနေတာဗျာတာဒီကလေးမလေးကြာလာပြီးပြစ်ပွေ့ကျုပ်လည်းဆောဆောကကဝေကောင်းကင်မော်တက်သွားတဲ့နေရာကိုပြေးထွက်ပြီးမော့ကြည့်လိုက်တော့ဟုတ်ပါဗျာဒီထဲမှာဖက်ရွက်ကလေးတရွယ်ကြာလာသလိုဖြည်းဖြည်းလေးကြာလာတဲ့ဗာလေးအောင်စင်သမီးလေးကိုကျုပ်ပြေးပြီးဖမ်းလိုက်တယ်ဟုတ်ပါဗျာမပြောဖက်တရွယ်လောက်ပဲလေးတာဗျာဟဲ့တာတီမင်းများလားကျုပ်ကလေးမလေးကိုပွေပြီးခတ်တုတ်တုတ်ပြေးရတာပေါ့ဗျာမဖဲဝါကတော့ဆိုးဆိုးကားလို့ပဲကျိုးတစ်ချောင်းကိုဆွဲသလိုလက်နှစ်ဖက်နဲ့ဆွဲနေတုံးပဲဗျဟောမဖဲဝါရက်သွားပြီရက်သွားပြီအဖေကိုမော့ကြည့်နေတယ်ဟာမဖဲဝါရဲ့မျက်လုံးတွေကဟာမဖဲဝါရဲ့မျက်လုံးတွေကအလင်းနှန်းတစ်ခုထွက်လာပြီကောင်းငင်ဘုံကိုတက်သွားတယ်ဗျကဲတေးပြီးတော့စီကျူးစီပေါက်ကဝေကောင်းငမိုးဟာဆောင်ဆွဲလိုက်ပြီဗျကျိုးတချောင်းကိုဆောင်ဆွဲသလိုကိုဆွဲလိုက်တာဗျကျိုးအံ့ဩပြီးမောကြည့်လိုက်တယ်ဟ
ha cha la bi byo cha la bi ngamu so de san na chu ko wi ji chi ka ya lak ka ya ne cha la la byo kle ma le cha la lo po po le ho bo mo bo wu ya ho ba bya mie wo wu bong ne so ngamu yi cha la de atan ji bya ne ji ba tong twa de tin ya la a bya ma lou do wu bya a paw ma ka de ga te la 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 byo de ba wu bya ni chi ma be ma phe wa ye khwe ji ga o bi ကျုံနောက်ပဲခလန်လန်းကကြားလို့နောက်ကိုကျုပ်လဲကြည့်တယ်။အဒီချိန်မှာပဲမဖဲဝါရဲ့ခွေးဥတန်ကြီးကျုံနောက်ပဲခလန်လန်းကကြားလို့နောက်ကိုကျုံလဲကြည့်လိုက်တယ်။ဟာမဖဲဝါတော်တော်အဝေးတော်ရောက်သွားပြီပဲဗျ။တတိဟေးတတိဒါကိုဘဘွားကြီးတန်းဗျ။ဘာသားတွေဓမ္မီတုံးဝင်းနဲ့လိုက်လာကြယူပေါ့ဗျာ။ကျုပ်ဒီမှာကိုဘဘွားကျုပ်တန်းချတဲ့ဘက်ကဓမ္မီကြီးဝိုင်းထိုးကြရောပြု။ကျုပ်ကကလေးမလေးကိုပွေပြီးမတ်တက်ကြီးရက်နေတာတွေ့တော့ကျုပ်စီကိုမိလောင်ဝန်းသားတွေပြေးလာလိုက်ကြတာဘုံတထောင်းထောင်းကိုထားနေရောဗျာကျုပ်ကကလေးမလေးကိုဗာလေးအောင်စင်ပခုံးပေါ်တင်ပေးလိုက်တယ်ဗာလေးတေးဟောကိုအိမ်ပြန်ပေါ်သွားတော့ကျုပ်ခုပဲလိုက်ခဲ့မယ်ဟိုကူကြီးကောင်ရောတာတည်းထွက်ပြေးသွားပြီလားဦးဖဘွားကကျုပ်ကိုမိတာဗျဘယ်ပြေးနိုင်မှာလုံးဗျာဟိုမှာသေးနေပြီကျုပ်ကဦးဖဘွားလက်ထဲကဓာမီကိုယူပြီးကိုဝေကြီးလောင်းကိုထိုးပြလိုက်တယ်။ဖသားရဲ့တောက်ခေါက်တန်ကြားလိုက်ရပြီ။ကိုဝေအသေးကောင်ကိုဖနှောင်းနဲ့ပြေးပေါက်တာ။ဖနှောင်းနဲ့ကန်ကြတာတွေလုပ်တာပေါ့ဗျာ။ကဲကိုဘဘွား။ကိုဝေလောင်းကိုနည်းနည်းတူပြီးမြှုပ်လိုက်တော့ဗျာ။ကျုပ်ဘာကြီးအောင်စင်းတို့အိမ်ကိုလိုက်ပြီးကလေးမလေးတရားအောင်လုပ်ပေးလိုက်အောင်မယ်။ဘလေးအောင်စင်းတို့ဝိုင်းကိုရောက်တော့လူတွေအုံလို့ဗျ။ကျုပ်ကတန်ကိုရုပ်လေးကိုရေးဆင်းပြီးတယုံမရဲ့မျက်နှာကိုတောက်ပေးလိုက်တော့ချက်ချင်းကိုထားတယ်ရောယူ။ကလေးမလေးကဘာလို့ဖြစ်သွားမှန်းကိုမသိကြဘူး။အဲ့ဒီညတော့ကျုပ်မိလောင်ကောင်မှတ냐အိပ်ဖြစ်သွားတာပေါ့ဗျာ။နောက်နေ့မနက်စောစောထားပြီးကျုပ်ထဏောင်းကိုပြန်ခဲ့တယ်။